မိုင်လေးကတော့ဒီရွှေရင်မော်ဂိုင်းပေါ့နော်ဝင်ထားတာကြာပြီ2015ခုနှစ်ကလေးကရွှေရင်မော်ဂိုင်းပေါ့နော်ကျောင်းကောင်းကအဘစီမှာအခုအဲ့အဘကတော့ဆုံးသွားပြီပေါ့နော်မိုင်လေးတို့အဲ့လိုပဲဟိုအရက်တွေပါမတော့ရဘူးပေါ့နော်အဲ့လိုမျိုးအမဲသားမစားရဘူးကျွဲသားမစားရဘူးမွေသားမစားရဘူးမိုင်လေးတို့အေးနောက်ပြီးတော့ဟိုဘယ်လိုပြောရမလဲဟိုအရက်ကိုရာသပ်ပန်ရှောင်ရတယ်ပေါ့နော်အဲ့လိုမျိုးထိုးထားတာပေါ့နော်ရွှေရင်မော်ဂိုင်းကိုတွေ့ကြုံရတာကတော့မိုင်လေးကိုယ်တိုင်တော့မကြုံဘူးမမမိုင်လေးတခါမှလေးအဲ့လိုမျိုးတရေချောင်းမခံရဘူးအဲ့လိုမျိုးတရေချောင်းမခံရဘူးအခုလည်းဖေဖေလည်းဆုံးသွားဖေဖေဆုံးသွားတော့အိမ်မှာလည်းဘာအရေးအယောင်မှလည်းလုံးဝမပြောက်ဖေဖေကကောင်းရမုံရအောင်ရောက်သွားတော့လေမမရဲ့ဘာမှရက်လယ်မှလည်းမပြောက်အတန်လည်းမပေဘူးခုဆိုဝန်ကြီးကပြည့်သွားပြီပေါ့မမဖေဖေကလေးတစ်နှစ်ပြည့်သွားပြီအဲ့လိုမျိုးအိမ်မက်လေးတွေတော့လာလာပေးတယ်ဖေဖေကဟိုမဆုံးခံဒီမှာသူကသူ့ကိုယ်သူပေါ့နော်အဲ့လိုမျိုးဟိုဟိုပါပေါ့နော်အဲ့လိုမျိုးတင်သွားတယ်မမဟိုပါပေါ့ဘလို့ပြောရမလဲဆိုလို့ရှိရင်တရဏဂုံတင်သွားတယ်ပေါ့နော်ဗုဒ္ဓတရဏန်ကိစ္စာမိဒါမှတရဏန်ကိစ္စာအလို့တင်သွားတယ်မမအဲ့လိုတင်သွားတယ်ဆိုတော့ဒါမဲ့မမေးအနေနဲ့ကတော့မမေးတို့ပြောရတာတော့ကြာဘူးနာဝရီကြားနေရလည်းရှိရဲ့နောက်ပြီးမမေးနဲ့မိုင်လေးတို့နဲ့ပေါ့နော်2006ခုနှစ်တော့မိုင်လေးအဲ့တော့တချင်းဆဆိုတာပေါ့ပြင်ဦးလင်ပန်းပွဲတော့မှာတွားဆိုတာအဲ့ဒီပြင်ဦးလင်မှာဟိုတယ်တစ်ခုမှာတွားတဲ့တွားတဲ့အဲ့အမေကြီး၆ခံရဗိုလ်ကြီးပဲ၆ခံရဗိုလ်ဆိုအင်္ဂလိပ်ဗိုလ်ကြီးလေအဲ့လိုမျိုးအင်္ဂလိပ်ဗိုလ်ကြီးပဲမေးကြီး၆ခံရအဲ့လိုမျိုးမမရလို့မနိုးတဝက်နိုးတဝက်အချိန်ပေါ့နော်အဲ့လိုမျိုးထင်းသားမြင်သားကြီးမှ၆တာမဟုတ်သူတို့က၆တယ်ဆိုလို့ရှင်သူတို့အဲ့လိုမျိုးပေါ့နော်မနိုးတဝက်နိုးတဝက်အချိန်ဒီမှာပဲ၆ကြတာပေါ့နော်မမအဲ့လိုမျိုးအဲ့လိုတစ်ခါပဲကြုံမှုတယ်မိုင်လေးအနေနဲ့တော့တရေတော့တစ်ခါမှအ၆တော့မခံရဘူးတစ်ခါတလေဆိုလို့ရှင်ကိုကိုနိုင်ရလည်းအဲ့လိုမျိုးကြောက်တက်လို့လားမသိဘူးကြောက်တက်တော့သွားလို့ရှင်အဖော်ရင်းနဲ့ပဲသွားအဲ့လိုတူးတဲလည်းမသွားရဲဘူးအဲ့လို၆ခံရမှာစိုးလို့ပေါ့အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးမမေနဲ့ကတော့အိမ်တော့ပြင်ဦးလင်မှာတော့အဲ့တော့မိုင်လေးက16နှစ်ပဲရှိသေးတယ်အဲ့တုန်းကတော့အဲမမေအချောက်ခံရတာလေတော့ကြာဘူးနာဝရှိရပေါ့အဲ့ဒါတော့ပါပဲမမေဟုတ်မချုံမဖေးဆုံးတဲ့နေ့ကလည်းအရန်ကိုအံ့ဩဖို့ကောင်းတာမှမနဲ့တုန်းကနေကင်းအထိကိုစကားတွေပြောနေကြတော့မယ်ဖေဖေကသိရဩတဲ့ငါဟိုကပေါ့ငါသိမလားမသိဘူးတဲ့ငါပေါ့နော်ကြောတွေရင်းနေညှက်အောင်နေပေါ့ပေါ့နော်ဖေဖေကလေဖြတ်ထားတာ2001ခုနှစ်ကလေးကပေါ့နော်လေဖြတ်ထားဖေဖေကသူ့ကိုယ်သူဆုံးမယ်လေမထင်အောင်အဲ့ဒီတုန်းကလည်းဖြစ်တဲ့အချိန်တုန်းကလည်းသူ၄နာရီခွဲမှာစဖြစ်တာ၆နာရီခွဲမှာဆုံးသွားတယ်အဲ့လိုမျိုးခဏလေးပဲခံစားလိုက်ရတာပေါ့မောတယ်မောတယ်မောတယ်ဆိုပြီးတော့ပဲအဲ့လိုမျိုးအကောင်းကြီးရနေဆုံးသွားတာဆိုမိုင်လေးတို့အနေနဲ့ကတော့ဟိုအရန်ကြီးတော့ဟိုဘယ်လိုပြောရမလဲအဲ့လိုမျိုးရေလို့တော့မရှိဘူးမှာဒီတိုင်းပဲအမေနဲ့ပေါ့နော်အမေနဲ့ဒီလိုပဲဟိုစကားတွေပါပြောနေနေလေတွေပါအဲ့လိုမျိုး၂နာရီခွဲလောက်မှာဆိုလို့ရှိရင်စကားတွေထိုင်ပြောနေကြတော့မယ်ဒီတိုင်းပေါ့နော်အဲ့လိုမျိုးဆုံးသွားတာပေါ့နော်ဟုတ်တယ်မှာရုံနာပေါ်မှာကြောက်တယ်ကြောက်တယ်ဆိုတော့ဟိုလိုမျိုးကြောက်တာတော့မဟုတ်သူတို့တွေအဲသူတို့လေးတွေကတော့အမျှလိုချင်လို့ပေါ့နော်မိုင်လိုပဲအရေးအယောင်ပြတာကြီးပါအဲ့လိုမျိုးကြားဘူးတာတော့ရှိရဲ့ဒါပေမဲ့ကိုကိုနိုင်တော့တခါမှမကြုံလာသေးဘူးပေါ့မမရဲ့ဟုတ်ကဲ့ဘေးရင်ကတော့မမရဲ့ဟိုပါပေါ့နော်ဘေးရင်ကတော့ရုံပါတယ်ဘေးရင်ကတော့မေးဖြစ်ပါတယ်ဖုံဖုံကြီးလည်းရှိရဲ့ဆရာမင်းစัจကြအောင်တို့လည်းရှိပါတယ်မိုင်လေးကတော့ဒီရွှေရင်မော်ဂိုင်းပေါ့နော်ဝင်ထားတာကြာပြီ2015ခုနှစ်ကလေးကရွှေရင်မော်ဂိုင်းပေါ့နော်ကျောင်းကောင်းကအဘစီမှာအခုအဲ့အဘကတော့ဆုံးသွားပြီပေါ့နော်မိုင်လေးတို့အဲ့လိုပဲဟိုအရက်တွေပါမတော့ရဘူးပေါ့နော်အဲ့လိုမျိုးအမဲသားမစားရဘူးကျွဲသားမစားရဘူးမွေသားမစားရဘူးမိုင်လေးတို့အေးနောက်ပြီးတော့ဟိုဘယ်လိုပြောရမလဲဟိုအရက်ကိုရာသပ်ပန်ရှောင်ရတယ်ပေါ့နော်အဲ့လိုမျိုးထိုးထားတာပေါ့နော်ရွှေရင်မော်ဂိုင်းရွှေရင်ကျော်ရှိရရွှေရင်မော်ရှိရပေါ့နော်အဲ့လိုမျိုးမိုင်လေးကြတော့ရွှေရင်မော်ပေါ့နော်ဒီကျောင်းကောင်းကအဖားစီမှာဝင်ထားတာဟိုအလေဟိုခိုင်းဝင်ထားတာပေါ့2015ကလေးရပါဟုတ်မှာအားကဲပါမိုင်လေးလက်တော်ပြောချင်တာကတော့ပရိသတ်တွေကိုပေါ့အခုမနောမယ TV channel ကိုကြည့်ရှုအားပေးနေတဲ့သူပရိသတ်တွေအားလုံးပဲပေါ့နော်အာကတ်ဆိုးဘေးဆိုးကနေကင်းဝေးကြပါစေလို့မိုင်လေးအခုလိုမျိုးပေါ့နော်ဟိုအင်တာဗျူးတဲ့ဒီအင်တာဗျူးကိုကြည့်ရှုအားပေးနေတဲ့သူပရိသတ်တွေအားလုံးပဲကိုယ်စစ်နေပြကျမ်းမှရှင်လန်းကြပါစေလို့ဒီညနေ့ပြောချင်ပါတယ်ရှင်